အရှိတောင်အရှာနာဇရင်ဓမ္မပညာကောလိပ်ကျောင်းအွန်လိုင်း class မှာကြိုဆိုပါရယ်ယခုကျွန်တို့လေ့လာရမည်ကအတင်းတော်တမိုင်းပထမတွဲသင်္ကန်းစာ၄ဖြစ်ပါတယ်သင်္ကန်းစာ၄မှာ Diocletian Constantine Christian Empire တွေအကြောင်းကိုကျွန်တော်တို့လေ့လာကြရမှာဖြစ်ပါတယ်ဆက်လက်ပြီးမှဒီမှာ Diocletian လက်ထက်ညံပန်းနှိမ့်ဆက်မှုများစွာတွေ့ကြုံခဲ့ရတယ်ဆိုတော့လည်းကျွန်တော်တို့ခရိယံတမိုင်းထဲမှာကျွန်တော်တို့အများကြီးတွေ့ရတယ်ခရိယံများအပြင်ခရိယံများအပြင်းထန်ဆုံးကျယ်ပြန့်ဆုံးသောညံပန်းနှိမ့်ဆက်မှုများဟာရောမအင်ပါယာဘုရင် Diocletian AD ရောမအင်ပါယာဘုရင် Diocletian ဟုတ်ကဲ့မှာ Diocletian AD 303တို့ရဲ့လက်ထက်မှာဖြစ်ပေါ်ခဲ့တာဖြစ်တယ်အုပ်စိုးစဉ်ကာလတွင်မှာဖျားကြောင်းအဆောက်အဦများဖြိုဖျက်ခြင်းတမန်ကျမ်းစာအပါဝင်ခရိယာများစာပေမိရှုဖျက်စီးခြင်းအပြင်မခရိယာမတုရအာဇာနီနှင့်အထိမ့်အမှတ်ကျင်းပဖို့ပင်အလယ်မမီနိုင်လောက်အောင်ခရိယာအာဇာနီတွေကိုအများကြီးတပ်ဖြတ်ခြင်းခံခဲ့ရတယ်ဆိုတာကိုကျွန်တော်တွေ့ရတယ်ဆက်လက်ပြီးမှဒီမှာကြည့်တဲ့အခါမှာယောမမြို့သူအခနက်စ်အကြောင်းကိုကျွန်တော်တို့ဒီမှာတွေ့ရမှာဖြစ်ပါတယ်ဟုတ်ကဲ့ဒီမှာယောမမျိုးသူယောမမျိုး၌ဒီယိုကလီရှင်အုပ်စိုးစဉ်ကာလမှာအသက်12နှစ်အရွယ်သာရှိသေးတဲ့12နှစ်13နှစ်အရွယ်သာရှိသေးတဲ့မင်းကလေးတဦးကိုအာနာပိုင်များထံတိုင်တန်းခဲ့တဲ့ဘာကြောင့်တိုင်တန်းရတယ်လဲဆိုတဲ့အခါမှာထိုကာလဤထုံတန်းစင်လာရအသက်ငယ်ရွယ်စဉ်ပင်အချိန်၌ပင်မင်းကလေးများဟာလက်ထပ်ထိမ်းများခွင့်ထိမ်းများခြင်းပြုအမှုထိုဒလေထုံးစံရှိတယ်ဆိုတာကိုကျွန်တော်တွေ့ရတယ်အမဒီအမျိုးသမီးတဦးကထိုလက်ထပ်ထိမ်းမြခြင်းအရာကိုလက်ထပ်ဖွင့်ရန်အတွက်ညင်းပယ်တော့ကြောင့်လက်ထပ်ထိမ်းမြဖို့ရန်အတွက်တောင်းဆိုတဲ့ယောက်ျားကနေပြီးမှဒေါရထွက်ပြီးမှအာနာပိုင်တွေကိုတိုင်ကြားခဲ့တယ်။တိုင်ကြားခဲ့တဲ့ခမာတရားသူကြီးကတူမကိုနတ်ဖျားထံပူဇော်ပါဟုစီရင်ချက်ချမှတ်ခဲ့တယ်ဆိုတာကိုကျွန်တော်တွေ့ရတယ်။ဟုတ်ကဲ့ဘယ်မှာပူဇော်ခိုင်းတယ်လဲသူကိုအရှင်လက်လက်နတ်ဖျားထံမှာပူဇော်ခိုင်းတာဖြစ်တယ်။အဲမှာအက်နက်စ်ဆိုတဲ့အဲ့ဒီအမျိုးသမီးလေးကဇပြည့်ကြီးနဖျားရှိမှာဒီပြည်လောင်မြေအစားလဝါကတိုင်ဤတင်ငေတာကိုပြုတ်လုခဲ့တယ်ဆိုတော့တွေ့ရတယ်မီလာမျိုးမြို့သားအမ်ရုစ်ဤမတမ်းမတ်တရားသူကြီးကသူမ၏အဝတ်အစားအလုံးကိုချုပ်ပြီးမှပြင်းထန်စွာရိုက်ခဲ့ကြောင်းကိုဖော်ပြထားတယ်ဆိုတော့တွေ့ရတယ်ခရိယံကဗျာအယတရားသူကြီးတွေသူမကိုကြိမ်တမ်းပေးပြီးမှနောက်ဆုံးစီရင်ချက်မချမီပြည်တစားအိမ်တို့ပို့ခဲ့တယ်ဆိုတော့ဒီလိုမျိုးဖော်ပြထားတာကိုကျွန်တော်တွေ့ရတယ်ဒါကြောင့်သူမ၏กายอินเดียโกกายอินเดียโกชุบแผ่จิ้งขันเนี่ยจริงมาตุมัยอปู่เซนบัวโกทิ้งติ้งท้านနိုင်จองเดียวกูไอ้เรื่องอย่างกูพอปัดท่าได้สรเราก็เลยเจอรู้ตุ้ยได้บาเลยนอกซ้นอันนี้เนี่ยตุมัยดีบาเลยดาဖြင့်เตดันไปจิ้งขันแก่ได้สรเราก็เจอรู้ตุ้ยได้เนาะโทมิ้งเงยดีตุมัยคริยันยงจีเจ็ดด้วยเยสเซสสวาตัดဖြတ်ชิงโกขันแก่ได้สรเราก็เจอรู้ตุ้ยได้โทတို့အတွက်จองลูดุมะကြည့်ရှုသူလူတို့မှများစွာတော့ထိတ်လန့်မှုကိုဖြစ်စေခဲ့တယ်ဆိုတာကိုကျွန်တော်တွေ့ရတယ်။နှစ်အနည်းငယ်ကြာတော့အခါအတင်းတော်မှဂုံပြုတ်ပွဲကျင်းပခဲ့ကြတယ်။ယနေ့တိုင်အောင်ဇန်နဝါရီလ21ရက်နေ့မှရောက်တိုင်းဒူရိုစင်အက်နက်စ်ဤပွဲကျင်းပကြတယ်ဆိုတာကိုကျွန်တော်တွေ့ရတယ်။အဲ့ဒီမင်းငယ်လေးရဲ့ယုံကြည်ခြင်းကိုပွဲတော်အဖြစ်ကျင်းပကြတယ်သူတို့ယုံကြည်ခြင်းအာဇာနည်အဖြစ်အသက်ခံခဲ့ရတဲ့ယုံကြည်ခြင်းကြောင့်တရားပါလို့ဆိုတော့ယုတ်သူစင်တို့တွေကိုသူကမကိုးကွယ်ဘူးဘုရားသခင်ကိုပဲကိုးကွယ်တဲ့အတွက်ကြောင့်သူကယောမအာနာပိုင်တွေရဲ့ညင်ပနေစက်တပ်ဖြတ်ခြင်းကိုငငယ်ရွယ်နဲ့ပဲခံကြရတဲ့အတွက်ကြောင့်အဲ့လိုမျိုးသူကိုမာတုရအာဇာနီအဖြစ်မတန်းတင်ပြီးမှပွဲတော်တွေ့ရနေ့ Agnes Day ဆိုပြီးမှကျင်းပကြတယ်ဆိုတာကိုကျွန်တော်တွေ့ရတယ်။ Okay ဆွေးနွေးရမယ့်မိကမနော်ကျွန်တော်တို့ဒါလေးတွေကိုကြည့်ထားဖို့ရန်အတွက်လိုပါတယ်။ Agnes ဒီမီဒီနေရာတွင်နေထိုင်ခဲ့တဲ့နည်းနော်အဂနက်စ်မြို့တမီလီယာသူမအသက်မြင့်မြရှိတနည်းသူရဲ့အသက်ကိုတည်ထားမယ်အဂနက်စ်ကိုအာနာပိုင်မြထံဘာကြောင့်အနံခဲ့ကြတနည်းနဖျားရုပ်ထုရှိတွင်စပိရီကိုလောင်းရမိအစားအဂနက်စ်မြည်တို့ပြုတ်လုခဲ့တနည်းโอเคအဂနက်စ်ကိုဖြစ်စီဖို့တရားသူကြီးကိုမြည်သည့်အရာကဒေါဒါထွက်စေတနည်းโอเคတရားသူကြီးကိုပဲအရာကဒေါ်ဒါထွက်စေတယ်။နံပါတ်5 Agnes အောက်မေဘွေရာထိမ့်မပွဲကိုမြည်သည့်နေ့တွင်ဂျ
ျင်းပကြသည်နည်းဆိုတာကိုဒါတွေကိုကျွန်တော်တို့လေ့လာကြလေ့လာထားရမှာဖြစ်ပါတယ်ကောင်းကောင်းမှထားကြရမှာဖြစ်ပါတယ်โอเคနမနစ် Constantine ရဲ့အသက်တာပြောင်းလဲခြင်းနဲ့အာနာတော်ခိုင်မာလာခြင်းโอเคဒီမှာ Constantine အသက်တာပြောင်းလဲခြင်းနဲ့အာနာတော်တောင့်တင်းခိုင်မာလာခြင်းဒီအရာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်နိုင်ငံရေးမတည်ငြိမ်မှုများပြင်းထန်စွာတွေ့ကြုံနေရတဲ့အချိန်ကာလမှာခရစ်ယာန်များတွေလည်းပြင်းထန်သောညှဉ်းပန်းနှိပ်စက်မှုများခံကြခဲ့ကြရတယ်ဆိုတာကိုကျွန်တော်တွေ့ရတယ် AD 305ခုနှစ်တွင် Diocletian ထင်းနှံဆုံးခဲ့ရသည့်နောက်အာနာလွန်ဆွဲပွဲအတွက်တိုက်ပွဲပေါင်းများစွာဆင်နွှဲခဲ့ကြရတယ်ဆိုတာကိုကျွန်တော်တွေ့ရတယ်အမှနန်းလူတဲ့အချိန်ကာလဖြစ်တယ်เนาะဘယင်းနေရာလူတဲ့တိုက်ပွဲတွေဖြစ်ပါတယ်အချိန်ကာလမှာလူပေါင်းမြောက်များစွာတည်ကြည်ခြင်းခံခဲ့ကြရတယ်ဟိုတမန်ပညာရှင်အများစုကကွန်စတန်တိုင်းဤခရိယန်အားလက်ခံခြင်းအပေါ်မေဂွန်ထုတ်ခဲ့ကြတယ်ထိုမေဂွန်အတွက်ကက်သရီမြို့သား UCBS ဤရေးသားချက်များကိုကိုးကားကြတယ်ဆိုတာကိုကျွန်တော်တွေ့ရတယ်အမှကွန်စတန်တိုင်းAD 312ဤအသက်တာဆုံးပိုင်းတွင်သူဤဗိုလ်ချုပ်များပေးတော်အကြံကိုလက်မခံဘဲမက်ဆန်တက်ကိုအီတလီနိုင်ငံရောမမြို့တွင်ခေါ်လုံခွင့်ပေးခဲ့တယ်။မက်ဆန်တက်ဆိုတာကွန်စတန်တိုင်းနဲ့ရန်သူဖြစ်တယ်။အဲ့ဒါကိုသူရဲ့ကွန်စတန်တိုင်းရဲ့တပည့်တွေကသူ့ကိုတတ်ပါလို့ပြောတဲ့ခါမှာကွန်စတန်တိုင်းကမတတ်ဖဲလို့ပေးပြီးမှအီတလီရောမမြို့မှာခေါ်လုံခွင့်ပေးတယ်ဆိုတာကိုတွေ့ရတယ်။သူရောမမြို့တွင်နေထိုင်ရမည့်အစားကွန်စတန်တိုင်ကိုရင်ဆိုင်တိုက်ခိုက်ဖို့စစ်တမ်းများစွာစုဆောင်းကခြစ်တက်လာတယ်ဆိုတာကိုတွေ့ရတယ်။ထိုစဉ်ကာလကွန်စတန်တိုင်ကတခုတော့နေကွင်းတွင်ယူပါယုံကိုရရှိခဲ့တဲ့ယူပါယုံတွင်လက်ဝါကတိုင်ပုံကိုတွေ့ရပြီးယူပါယုံမှာလက်ဝါကတိုင်ပုံကိုတွေ့ရတယ်။တချို့တွေကတော့နေပေါ်မှာလက်ဝါကတိုင်ကိုတွေ့တယ်လို့ပြောပါတယ်။အင်းမစာရေးထားတဲ့အခါမှာဤတင်ဂေတအဖြစ်တည်အောင်မြင်မယ်ဆိုပြီးမှစာတန်းကိုတွေ့ရတယ်ထိုးတွေ့ရပြီးတဲ့နောက်ပိုင်းမှာသူကပါလဲဆိုတော့ခမအေတင်ဂေတကပါလဲဆိုတော့ခမလေဝါကတိုင်တင်ဂေတဆိုတာကိုကျွန်တော်တွေ့ရတယ်။နော်လေဝါကတိုင်တင်ဂေတဖြစ်တယ်လို့လည်းသူကပြောကြတယ်။အဲ့မှာထိုညအိမ်မက်မှာတခင်ရှုခရစ်တော်နဲ့တွေ့၍ယန်သူအပေါင်းတို့ဤလက်မလွမြောက်ရန်ခိုင်ရိုနော်အဲ့မှာအဲ့ဒါဒီမှာချီရိုလို့ရေးထားတယ်။တို့ညလည်းအဲ့ဒါခိုင်ဖြစ်တယ်ခိုင်ရိုဆိုတော့အဲ့ဒါဂရိစကလုံးနှလုံးကိုပေါင်းထားတာဖြစ်တယ်။โอเคนมาเลวากตับเลวากตับปงโกซวยปิมาเอริเอริไคโรสเรปงโกตรุเยอลัมมาไดลวาดิมาเยมัดเยทาเดซอเราจุนตุยะเดเอริยาบาลซอดีติงเกตาอาภิเตนออมเมเมซอเรคัมมาดีซะลงโกอติอดิกะทาปิมาเยตาพอปะเกเดซอเราจุนตุยะเดโอเคดียาปอมมานะกะนะกะบาเลซอเรคัมมาจุนตุลาเลโกจุนตุตะเชจิยะออนโอเคไข่สระอักษรเนาะไข่สระคริสเนาะไคโรสระอักษรดาก็โรสระก็โรဖြစ်တယ်ဒါအင်္ဂလိပ်စကားလုံးပြီမဟုတ်ပါဘူးဒါကคริสလို့အဓိပ္ပာယ်ရပါတယ်โอเคဒီတင်ဂေတအဖြစ်ကျွန်တော်တို့မှာအဓိပ္ပာယ်ကတော့ไคโรဆိုပြီးမှဒါကိုကျွန်တော်တို့ပြတ်တာဆိုတော့တွေ့ရတယ်โอเคအမဒီရအဖြစ်ဒီတင်ဂေတာအေးတင်ဂေတာကိုယူပြီးမှသူ့ရဲ့တိုက်ပွဲမှာသူ့ရဲ့အလံမှာသူ့ရဲ့ဒိုင်းလွားတွေပေါ်မှာအတုံးပြုတ်ခဲ့တယ်ဆိုတော့ကိုလည်းကျွန်တော်တို့တွေ့ရတယ်။ကိုဆက်လက်ပြီးမှကျွန်တော်တို့ကြည့်ရအောင်။တိုက်ပွဲစတင်ဖြစ်ပွားတဲ့နောက်မက်ဆန်တက်စတီတိုင်ပါမြစ်ကုဒရာမီလန်မီလီယံပေါ်တော့ရောက်တော့ခါမှာပြုတ်ကျ၍ရေထဲနစ်မြုပ်တဲ့အပြင်တူရီစစ်တားအမြောက်အများလဲကျဆုံးခဲ့တယ်ဆိုတော့ကိုကျွန်တော်တို့တွေ့ရတယ်။โอเคมาคอนสแตนไทน์ดิแลအရှိရောမအင်ပါယာတလွားကိုတင်ပိုက်နိုင်တဲ့ဖြင့်ပြိုင်ဘက်ကင်းအုပ်ချုပ်နိုင်သူတူဖြစ်လာခဲ့တယ်ဆိုတော့ကိုကျွန်တော်တို့တွေ့ရတယ်မှာတိုက်ပွဲမှာคอนสแตนไทน์ကအနိုင်ရခဲ့တယ်တကယ်အကြောက်မဲ့ဖွယ်စပွဲကြီးဖြစ်တယ်ဒီအရာဟာပုံမှာโอเคနံပါတ်3 Constantine နဲ့အတင်းတော် Constantine the Church โอเคမှာ Constantine နဲ့အတင်းတော်ဆိုတဲ့အခါမှာမတွေ့ရမလဲဆိုတဲ့အခါမှာ Constantine ကအင်ပါယာရှင်ဘုရင်ဖြစ်တော့အခါဘာဟိယဝါဒီကဘဘာရာဂျီလေးရက်ကိုလက်မခံသူเนาะဒီနေ့အဖြစ်ဘာဟိယဝါဒီလို့ခေါ်ပါတယ်အဲ့ဒါအများအဲ့ဒီအရာတွေပြန့်နှံ့နေစေကာလဖြစ်တယ်အဲ့ရမှာတူကားပါလဲဆိုတော့နေနတ်ဖျားကိုကိုးကွယ်လျက်ဒင်ကားပြားပေါ်တွင်မကြဆုံးနိုင်တော့နေနတ်ဖျားရုပ်ထုကိုထွင်းစေခဲ့တယ်
သူဒီခရိယံဘာရာကိုအလွန်နစ်သက်တော်လဲတဏ္ဍပလူတို့ကဝယံဒီအဖြစ်တမတ်ချင်းတဏ္ဍပလူတွေကိုခရိယံဘာရာကိုနစ်သက်တော်လဲအဓိကပြောချင်တာကတော့ဗာလဲဆိုတဲ့ခါမှာတဏ္ဍပလူတွေကိုလဲမာယွန်းတယ်လို့ပြောမပြောဘူးတဲ့နော်တဏ္ဍပတခြားတော့ဘာသာဝင်တွေကိုလဲမာယွန်းတော့အရာဆိုပြီးမှသူကအဲ့လိုမျိုးမတတ်မှတ်ဘူးခရိယံတွေကိုခရိယံဘာဝါဒကိုလဲသူကနစ်သက်တယ်ဆိုတဲ့အကြောင်းအရာကိုတွေ့ရတတ်တာလေးဘိုင်းမှာကျွန်တော်တို့တွေ့ရတယ်သူဘရင်ဖြစ်လာတဲ့နောက်ခရိယံဘာသာဝင်များအပေါ်ညင်ပနှိမ့်ဆက်ခြင်းများအဆုံးတက်ခဲ့တယ်။လုံးဝခရိယံတွေကိုညင်ပနှိမ့်ဆက်ခြင်းမရှိတော့ဘူး။ခရိယံတို့ဤပွဲလန်းတဲ့ပင်များကိုလူတိရှင်ကြားစီရင်ကျင်းပခွင့်ရရှိခဲ့ကြတယ်။ခရိယံတွေဒီနေ့အဖြစ်အွန်လန်ထူခွင့်လို့ပြောရမှာပဲဖြစ်တယ်။အဲ့လိုမျိုးအခွင့်အရေးကိုရရှိခဲ့ကြတယ်။တာဝန်ရှိပုဂ္ဂိုလ်များကိုလည်းအကောက်အခွန်မတွင်းစေဘဲလူထုလူဒန်းစားထမ်းရမိမင်းပေတာဝန်များမှလည်းလူငိမ့်ချမ်းသာခွင့်ပေးခဲ့တဲ့တနည်းအားဖြင့်အခွန်ကင်းလို့ခွင့်ဆိုတဲ့သဘောမျိုးပုံစံဖြစ်တယ်တခေတ်ကာလနဲ့ဆိုရင်အဲ့လိုမျိုးခွင့်အလန့်နဲ့ခရစ်ယာန်ဘာသာတွေဝင်တွေကိုပေးပြီးမှအဲ့လိုမျိုး empire မှာလုပ်တဲ့ခါမှာတခြားသောဘာသာဝင်တွေကလည်းပါဖြစ်လာလာတယ်ယေရှုခရစ်တော်ကိုတောင်မှကာကနနာမတိတဲ့ပုဂ္ဂိုလ်တွေကခရစ်ယာန်လည်းဝင်လာကြတယ်ဘာကြောင့်လဲအခွန်ကင်းလို့ခြင်းလို့နောက်ဆုံးပါလဲအုပ်ချုပ်မှုတွေဘိုင်းမှာအထက်တန်းလာလူတန်းစားတွေကလည်းနေရာရခြင်းလို့ခရိယံဘာသာတဲ့ဝင်လာကြတယ်ခရိယံဆိုတဲ့အမိခံဝင်လာကြတဲ့ခါမှာအခွန်သူတို့အစိုးရကအခွန်ဆောင်ရမလို့ဘူးအစစအရာရာမှာအခွင့်အလန်းနဲ့အများကြီးရလာတယ်လုပ်ငန်းတွေယာဒုကန်းကောင်းတွေရလာတယ်ထို့တော့ကြောင့်ခရိယံဘာသာဟာဘာဖြစ်လာရလဲခရိယံဘာသာဟာအမိခံနဲ့အများကြီးပေါ်ပေါက်လာတယ်ဆိုတော့ကိုတွေ့ရတယ်ခရစ်တော်မပါတဲ့ခရိယံတွေပေါ်ပေါက်လာတယ်ဆိုတော့တွေ့ရတယ်နောက်ဆုံးဘာသာရေးကောင်းဆောင်တွေဘာသာရေးအဖွဲ့ထဲမှာဥဆောင်တော်ဒုတိယအင်မတန်မှဩဇာရှိကြတယ်အရိုက်အရာယာဒုအာနာရှိကြတယ်ဆိုတဲ့ခါမှာအဲ့လိုမျိုးပတ်စံပေးပြီးမှ sorry တချို့တွေကခရိယံနာမည်အတက်ပြီးမှခရိယံဘာသာတဲ့ဝင်လာတဲ့လူတွေကခရိယံတဲ့မပြောင်းလဲပြီးမှနေရာရကျင်ကြတဲ့အခါမှာဘာသာရေးခေါင်းဆောင်နေရာမှာတွေပြင်နေရာယူလာကြတယ်ဆိုတော့ကိုတွေ့ရတယ်အဲ့လိုမျိုးဖြစ်လာကြတဲ့အတွက်ကြောင့်ခရိယံဘာသာဟာတဖြည်းဖြည်းတဖြည်းဖြည်းယိုယွင်းလာတဲ့ပျက်စီးလာတဲ့တမန်တရားနဲ့ဝေးကွာတဲ့အရာတွေဖြစ်လာခဲ့ကြဆိုတော့ကိုကျွန်တော်တို့တမိုင်းမှာတွေ့ရပါတယ် okay ဆက်လက်ပြီးမှကျွန်တော်တို့ကြည့်မယ်ဆိုရင်ခရိယံယုံကြည်သူဖြစ်လာတဲ့နောက်အသက်တာပြောင်းလဲလာသူများထွက်ပေါ်လာတာရှိတယ်လို့ခရိယံဘာသာကိုနောက်ဆက်တော့ခရိယံအမိခံတွေအများကြီးလဲပေါ်ပေါက်လာတယ်ဆိုတော့ကိုကျွန်တော်တွေ့ရမှာပဲဖြစ်တယ်ခရိယံများပေါ်တာရဏံပလူတို့၏ကိုးကွယ်မှုဆိုင်ရာဩဇာလွှမ်းမိုးမှုဟာသိုးတွန်းခြင်းတစ်ခုဖြစ်တယ်ဆိုတော့ကိုကျွန်တော်တို့မြင်လာရတယ်အချို့ဓမ္မပညာရှင်များအနေဖြင့်မေရောမာရိယုတ်ထုအာကြည်ညိုခြင်းဒီမေရောမာရိယုတ်ထုအာကြည်ညိုခြင်းဒီဒန်ယနာအာတိမိနတ်ဖျားမကိုးကွယ်ရမဆင်တက်လာပုံဟူ၍ဒါလိုမျိုးနဲ့ကောက်မှတ်ချက်မှတ်တမ်းတင်ကြတယ်ဒါလိုမျိုးထင်မှတ်ကြတယ် sorry ယနေ့ခရိယာများစုအနေဖြင့်ပျော်ပွဲရွှင်ပွဲကျင်းပနေကြတော့ Christmas ပွဲ okay Christmas ပွဲဒီဇင်ဘာ25ရက်25ရက်နေ့ဟာလေဒီစာဒူနတ်တို့ရဲ့နတ်ဖျားပွဲတော်ပွဲတော်အတွက်အရာကိုကျွန်တော်တို့တော့ကိုတွေ့ရတယ်ကျွန်တော်တို့ပွဲတော်ကျင်းပခြင်းအရာတွေကိုကျွန်တော်တို့ဒီအရာတွေကျွန်တော်တို့တွေ့ရမှာဖြစ်ပါတယ် okay ယောမလူမျိုးအချင်းချင်းလက်ဆောင်ပေးပွဲရိုးရာဓလေ့အဖြစ်လေးအရာကိုကျွန်တော်တို့တွေ့ရတယ်ပျော်ပွဲရှင်ပွဲတက်တဲ့ဖြစ်တာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဒီလိုမျိုးအရာတွေလှုပ်ဆောင်လာကြတယ်ဟောကျွန်တော်တွေ့ရတယ်နောက်ဘာဖြစ်လဲအတင်းတော်ဟာရုပ်ထုစနုကိုးကွယ်ရန်ဘယ်တော့အခါမှတုန်တင်ခြင်းမရှိခဲ့ဘူးသို့တော်ညာလဲအဲ့လိုမျိုးအယူဝါဒတွေတဖြည်းဖြည်းတဖြည်းဖြည်းခရိယံဘာသာအတိုင်းဝိုင်းထဲမှာရုပ်ထုကိုးကွယ်မှုပုံစံတွေတဖြည်းဖြည်းတဖြည်းဖြည်းနဲ့ပေါ်ပေါက်လာခဲ့တယ်ဆိုတော့ကိုကျွန်တော်တို့တွေ့ရတယ်။ဘာကြောင့်လဲ။ဒီရတဲ့ကခရိယံမဟုတ်တဲ့ခရစ်တော်ကိုတောင်ကကနနမတိတဲ့အမိခံအမိခံယုံကြည်သူတွေခရစ်တော်ကိုတောင်ကကနနမတိတဲ့အမိခံတဘောအဖြစ်အသက်ရှင်လာကြတဲ့လူတွေဖြစ်တယ်ဆိုတော့ကိုကျွန်တော်တို့တွေ့ရတယ်။အဲ့ဒီလူတွေကဘာသာရေးမှာဥဆောင်လာတော့ခါမှာခရိယံအတိုင်းဝိုင်းဟာတဖြည်းဖြည်းအသိတော်ဟာလည်းယိုယွင်းလာတယ်ဆိုတော့ဒါကိုကျွန်တော်တို့တွေ့ရတယ်။ဆက်လက်ပြီးမှကျွန်တော်တို့ကြည့်မယ်ဆိုရင်ဒီမှာဆက်လက်ပြီးမှသူတို့ရဲ့ပွဲတော်တွေပြုတ်လို့ရံအမျိုးမျိုးနဲ့သူတို့လှုပ်ဆောင်ခဲ့ကြတယ်လွဲမစွာတွင်တင်မှုတွေအမျိုးမျိုးလှုပ်ဆောင်လာခဲ့ကြတယ်မတူတော်စင်တာရဏအာဇာနည်များဤရုပ်ထုများကိုထုလုပ်ပြီးကြီးညိုတယ်ကိုးကွယ်မှုတွေပူဇော်ပတ်တတ်မှုတွေလုပ်တယ်အဲ့လိုမျိုးအရာတွေတဖြည်းဖြည်းခရိယံတိုင်ဝမ်ထဲမှာတိုးပွားလာတယ်ဆိုတာကိုတွေ့ရတယ်နောက်ကဘာလဲဆိုတော့ Constantine ကလည်းအသင်းတော်အပေါ်ဩဇာလွှမ်းမိုးနိုင်ရန်သူကြိုးစားအားထုတ်တယ်ဆိုတာကိုတွေ့ရတယ်သူကိုယ်တိုင်ဖျားတခင်ကိုယ်တိုင်ရွေးကောက်ခဲ့တော့ဘီချော့တပါအဖြစ်သူကိုယ်တိုင်ခံယူတယ်
ဖျားတခင်ကတုတ်ကိုဘီရှော့အဖြစ်ရွေးကောက်တယ်ဆိုမှကွန်စတန်တိုင်ကလည်းဒီလိုမျိုးခံယူတယ်။သူတို့သူကိုယ်တိုင်ဗီလီယံပွဲတော်မင်္ဂလာစီရင်ခြင်းပွဲတော်မင်္ဂလာစီရင်ခဲ့ခြင်းမရှိဘူး။ထို့နောက်အတင်းတော်နဲ့အစိုးရတို့စက်ကြားပါဖြစ်လာတယ်လဲဆိုတဲ့အခါမှာအာနာလွန်ဆွဲပွဲများစတင်လာကြတယ်ဆိုတာကိုတွေ့ရတယ်။ကွန်စတန်တိုင်ရဲ့အာနာချက်ထွင်မှုကဘာဘာတွေလဲဆိုတဲ့အခါမှာကျွန်တော်တို့အတေရာကိုကျွန်တော်တို့ကြည့်တဲ့အခါမှာနံပါတ်1အနေနဲ့ Okay အာနာချက်ထွင်မှုကဘာတွေလဲဆိုတဲ့အခါမှာနံပါတ်1အနေနဲ့ခရိယာများအပေါ်ညင်ပန်းနှိမ့်ဆက်ခြင်းအားလုံးအဆုံးတက်ရမည်ဒါကတို့ရတို့ဘက်မှာအာနာရစေဖို့ရန်အာနာတို့ဘက်မှာတည်မြဲစေဖို့ခရိယာများအပေါ်မှာညင်ပန်းနှိမ့်ဆက်မှုလုံးဝအဆုံးတက်ရမည်ဆိုတဲ့အရာကိုသူကချမှတ်တယ်။နောက်ခရစ်တော်၏ခရစ်တော်၏အာဂဇာဓမကောင်တို့တာရဏအာဇာနည်တူဖြစ်ရန်မလိုအပ်တော့ဘူး။ခရစ်တော်အတွက်ကျွန်တော်တို့အသေးခံရမလို့အတော့ဘူးဆိုပြီးမှဒီလိုမျိုးအရာကိုဖော်ထုတ်ခဲ့တယ်။ဒါကြောင့်ခရစ်ဒါကပါလဲဆိုတော့ခရစ်ယာန်တွေကိုလုံးဝငြိမ်းချမ်းလို့ငြိမ်းချမ်းတာခွင့်အပြည့်အဝဒါကိုပေးတယ်ဆိုတာကိုဒါကိုတွေ့ရတယ်။ထို့နောက်သူတစ်ပါးထို့နောက်သူတစ်ပါးထက်သူတစ်ပါးတဲ့ဆက်ကယံဆန္ဒပြင်းထန်တဲ့လူများဒီအီဂျစ်၊ဆီးရီးယားနိုင်ငံတို့၌ရှိတော်တဲကန္တရတို့တွား၍ယဟန်ဘဝဖြင့်တရားအားထုတ်မှုတွေပြုလုပ်လာခဲ့ကြတယ်ဆိုတာကိုကျွန်တော်တွေ့ရတယ်။โอเคมาบาเลสเนาะเตียอาทุมุยะหันบวะဆိုပြီးမှเนาะยะหันအဖြစ်ဘာလောက်ကြတာလဲเตียอาทุมุအရာတွေကိုပြုတ်လောက်လာကြတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်အဲ့ဒီအရာထုံကားလာတယ်ဘာကြောင့်လဲခရိယံဘာတာကကွန်စတန်တိန်ဘယင်လက်ထက်နောက်ပိုင်းလေးမှာပေါ်ရော့လာပြီးမှအရန်ဖျားတခင်ကိုကိုးစားတဲ့လူတွေကဓမ္မတရားဘက်မှာအလေးထားခြင်းတို့လူတွေကဖျားတခင်ကိုဆက်ကတ်ခြင်းကိုးစားခြင်းကြင့်ကြံအားထုတ်ခြင်းမှာပို့ပြီးမှစိတ်အပြည့်ထန်လာပြီးမှအဲ့လိုမျိုးဗလဲတီဒန်သူတို့အတက်တာနေထိုင်ပြီးမှတရဏဘက်မှာယက်တီလာကြတဲ့ပုံကိုယ်တွေလည်းပေါပောက်လာတယ်နံပါတ်3တရဏအာဇာနည်မြိုင်အမည်ဖြင့်ဖျားเจ้าအဆောက်အဦများကိုလွတ်လပ်စွာဆောက်လုပ်ခွင့်ရရှိခဲ့ကြတယ်ဥပမာစိန့်တောမတ်စိန့်ပီတာစသဖြင့်အဲ့လိုမျိုးဖျားเจ้าတွေဟုတ်နော်အဲ့လိုမျိုးဖျားเจ้าကြီးကြီးတွေဖျားเจ้าတွေကိုဆောက်လုပ်ခွင့်သူတို့ရဲ့တူတော်စင်တွေရဲ့နာမည်တွေနဲ့ဖျားเจ้าတွေကိုဆောက်လုပ်ခဲ့ကြတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ခရစ်တော်အပါဝင်သူတို့စင်တို့ရဲ့တာရဏအာဇာနည်တွေရဲ့နာမည်တွေနဲ့ဖျားเจ้าတွေကိုဆောက်လုပ်ခဲ့ကြတယ်။နောက်တစ်ခုကလည်းသူတို့ရဲ့တာရဏအာဇာနည်တွေရဲ့အကြံအကျွင်းများဟာတကိုးရှိတယ်ဟုယူဆအယူဝါဒထွန်းကားခဲ့တယ်။တနည်းအားဖြင့်တကို relic worship လို့ခေါ်ပါတယ်။အဲ့ဒါကိုတနည်းအားဖြင့် relic worship နော်ကျွန်တော်တို့ကြည့်မယ်ဆိုရင်relic worship ဆိုတာပေါ်ပေါက်လာခဲ့တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်။ Okay ဆက်လက်ပြီးမှဒီတာရဏအာဇာနည်တွေရဲ့တမန်တော်ကြီးတွေရဲ့သူတို့ရဲ့အယိုးစပင်ပဝါခပန်းအဝတ်အင်ဂျီစသဖြင့်အဲ့ဒီအရာတွေကတမန်တော်တွေကနမိတ်လက္ခဏာတွေပြပြီးမှအမှုတော်ဆောင်တဲ့အခါမှာအဲ့ဒီအရာတွေကလည်းတကိုးရှိတယ်ဆိုပြီးမှအဲ့ဒီအရာတွေ relic worship ဆိုပြီးမှဒီအရာတွေပေါ်ပေါက်လာတယ်။ဒီနေ့အဖြစ်ဒီဘုရားပါရအမြင်နဲ့ပြောမယ်ဆိုရင်ဒါဓာတ်တော်ဆိုပြီးမှပေါ့နော်အဲ့လိုမျိုးအရာတွေကိုကျွန်တော်တို့ဓာတ်တော်ကိုကိုယ်တဲ့ပုံစံမျိုးပုံစံဖြစ်တယ်အဲ့လိုမျိုးအရာတွေခရိယံတိုင်းဝိုင်းတဲ့မှာဒါလိုမျိုးအရာတွေလူတွေရဲ့တွေးတော်ကြံစားမှုတွေနဲ့လှုပ်ဆောင်ခဲ့ကြတယ်ဆိုတော့ကိုပေါ်ပေါက်လာတယ်ခရိယံတိုင်းဝိုင်းဟာဘာတွေပေါ်ပေါက်ဘာတွေဖြစ်လာတယ်လဲယုတ်ဝါဒလိုမျိုးတဖြည်းဖြည်းဖြစ်ပေါ်လာခဲ့တယ်ဆိုတော့ကိုကျွန်တော်တွေ့ရတယ်နောက်နံပါတ်4တိုးတော်စုကိုဗတ္တိဇမင်္ဂလာခံယူခြင်းခရိယံအတ္တတာစာဒီအရေးကြီးတော့တင်ကန်းစာများအာတွန်တင်မှုအားနည်းလာတယ်ဆိုတော့ကျွန်တော်တို့တွေ့ရပါတယ်ပါတီဇန်ဆိုတာဘာလဲဆိုတော့တွန်တင်မှုအားနည်းလာတယ် sorry okay ဒီအပေါ်မှာပါတီဇန်မင်္ဂလာနဲ့ဆိုင်တော့အရာကိုတွန်တင်မှုတွေအမတမအားနည်းလာကြတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ် okay ဆက်လက်ပြီးမှပါတီဇန်ခံယူခြင်းတွေခရီးအတက်တာခရစ်စတန်လိုက်စာဒီအရေးကြီးတော့တင်ကန်းစာများကိုတွန်တင်မှုပါဖြစ်လဲတွန်တင်မှုမရှိကြဘူးတွန်တင်မှုအားနည်းလာတယ်လူတွေဘယ်မှာပဲအခြေဆိုင်ကြတယ်လဲဆိုတော့ခမလောကရဲ့တာယာမှုတွေပေါ်မှာပဲလောကရဲ့အချောင်ခစ်စကားနဲ့ဆိုတော့ဂုံစင်လိုက်တယ်လို့ပြောတာပဲနော်အဲ့လိုမျိုးပုံစံနဲ့ဒါကြောင့်အချောင်တာယာမှုတွေပေါ်မှာပဲအချိန်ကုန်ကြတယ်ဖျားဘက်မှာအင်မတန်မှယိုယွင်းလာကြတယ်ဖျားကိုကွယ်မှုဘက်မှာယုံကြည်ခြင်းတွေဘက်မှာပို့ပြီးမှရောနေလာကြတယ်ဆိုတော့ကျွန်တော်တို့တွေ့ကြရပါတယ်ဒါလိုမျိုးအရာတွေဖြစ်တဲ့အခါမှာခရိယံပါရာဟာလွတ်လပ်ခြင်းရလာတဲ့အခါမှာဆုတ်ယုတ်လာတဲ့ဘက်ကမှဥတီလာတယ်ဆိုတော့ကျွန်တော်တွေ့ရတယ်
โอเคเสร็จแล้วพี่มาอเล็กซานเดรียมิวดาอัตเนเซียสุดแล้วปกูกันนี่พี่มาตัวก็เอดีตรงยานมาตรงยาคอนเซลลีเอ็มอาคอนสแตนไทน์ดีตัวก็บอกว่าสักคอนสแตนไทน์ดีนายงานดูครีมบาร์ดูตุนเลียนซิลโลมูชิลามิฮุยูซาเดยูซาเดตัวก็พอทุเดดูดูแต่มาเป็นยาด้วยขออริยังวาดะนะอริยังวาดะเกวียมูชิลาดเพียงสิบเจ็ดเช่นยังสังเกียร์เดอาทิตย์ดอกทิตย์ดูเวลาเราอันนี้พามุกพิเศษยังเอดีตรงยานสังกาคุณเนี่ยนายซีมิวด้วยบิชอปกังซีโกเซนโคเกียอาซีเอเวโกอาตินิซิอัสมาอุสังเกราพิเตสระกูจะโน้ตุยาเลยอาตโอเคอาตินิซิอัสยาอุสังยาจิงจังยากับบาลเลสระคำมายงจีจิงเซมันเรายงจีจิงกูยัดตีนายซียันแต่ละมีอาซีเอเวโกลูกเฮราพิเตสระกูจะโน้ตุยาเลยโอเคนะมาอัตเนเซียสุดปุ๊กกูก็ดีปุ๊กกูพี่เดออัตเนเซียสเอรีตรงยามาตรงยาคนเนที่อะไรอย่างนี้อันนี้พ่อแม่จารย์มาตรงมาตั้งสุขายุจโกมาเลย The Trinity สุดอุษาตรงมาตั้งสุขายุจโกเช่นเล่นสัพพทุนังเกดโอจังคริยันตมัยเดินจิมาดีปุ๊กกูเดบะพี่เขเดสุดเราตุยาเลยโอเคนะมาตรงมาตั้งสุขสุดเราบาลเลยสุดคำมาขมิโรตาโรขมิโรพิยาตาโรพิยาตันชินโอวุญโนพิยาสุดเลยอียาโกอัตเนเซียกาตุกะพอทุเดเอดีตุยันเนซังมานันซีกองซีโกนันซีกองซีโดตุอีบิชอปอเลซานดาเนอตุเต็นทาวลูจีอะเพ่ไลปาเกยาเดเอดีตุยัน28တွင်ทูบิชอปอินเนียတွင်ဆက်ခံခွင့်ရရှိခဲ့တဲ့နောက်အင်ပါယာဘယင်ဒီဘာရာယေကိုဝင်ရောက်ဆွတ်ဖက်ခဲ့တဲ့ဖြင့်เอดี335 338ခုဂေါ်နိုင်ငံတွင်ထရယာတို့တစ်ကြိမ်336တွင်ယောမမျိုးတို့တစ်ကြိမ် AD 356 61တွင်အီဂျစ်ဒဲကန္တာရတို့တစ်ကြိမ်အခြားဘုန်းတော်ကြီးများနဲ့အတူနေထိုင်တဲ့အချိန် AD 362 63မှ365 66တွင်အီဂျစ်နိုင်ငံတွင်ပုံအောင်နေရသည့်ကာလအစတဖြင့်5ကြိမ်တိုင်တိုင်ပါလေ5ကြိမ်တိုင်တိုင်ပြည်နန်တံပေးခြင်းခံခဲ့ရတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်မောင်ထုတ်ချင်းခံရတဲ့ပြည်နယ်နံပေးတဲ့ထို့တော့အာသနီဆီယပ်ကပါလေအလွန်တစ္ဆာရှိတော့တိုးစုကိုပိုင်ဆိုင်ထားတော့သူဖြစ်တဲ့ဖြင့်သူပြန်လာတဲ့အခါတိုင်းသူ့ကိုပြန်လဲလက်ခံကြတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်။အတင်းတော်မှာတင်းတို့တင်းသားတွေကသူ့ကိုလက်ခံကြတယ်လက်ခံကြတဲ့အတွက်ကြောင့်အတင်းတော်ကသူ့ကိုလက်ခံရတယ်။ဒီလိုမျိုးအခြေအနေတွေတွေ့ရတယ်။သူဤဓမ္မအတွေးခေါ်ကိုလူစားတိခံယူခြင်း The Incarnation ဆိုတဲ့ဥစ္စာလူစားတိခံယူခြင်းဟူသောဓမ္မစာအုပ်တွင် AD 38334 39အဲ့မှာဖော်ပြထားတာကိုကျွန်တော်တို့တွေ့ရတယ်ခရစ်တော်ဒီလူစားတိကိုခံယူခြင်းဖြင့်ကျွန်တော်တို့ဒီဖျားစားတိနဲ့ဆက်တွေ့ခွင့်ရရှိလိမ့်မည်ဟုဆက်လက်ပြီးမှဖော်ပြတာကိုကျွန်တော်တို့တွေ့ရတယ်โอเคခရစ်တော်ကလူစားတိကိုခံယူတဲ့အတွက်ကြောင့်ကျွန်တော်တို့ဟာဖျားသခင်နဲ့ဆက်ဆံခွင့်ရရှိတယ်ဆိုတဲ့အကြောင်းအရာကိုသူကဖော်ပြတာဖြစ်တယ်ကျွန်တော်တို့ခရစ်တော်ဟာဖျားနဲ့ကျွန်တော်တို့လူသားကြမှာတန်တမန်အနေနဲ့တန်တမန်ဖြစ်တယ်ဒါကြောင့်အဲ့လိုမျိုးနဲ့တန်တမန်အဖြစ်ပြုလုပ်ပေးတယ်ကိုစားခံပေးတယ်ဆိုတဲ့အရာကိုဒါကတူကဖော်ထုတ်ခဲ့တာဖြစ်တယ်ထို့နောက်ကေတင်ချင်းနဲ့ပတ်သက်ရဲ့အရိယန်နဲ့တူအိနောက်လိုက်များကိုဆန့်ကျင်ခဲ့တယ်ဆိုတာကိုကျွန်တော်တွေ့ရတယ်ကေတင်ချင်းနဲ့ပတ်သက်ပြီးမှအာသနီဆီယပ်ကအရိယန်နဲ့တူရဲ့နောက်လိုက်တွေကိုဆန့်ကျင်တယ်ဆိုတာကိုကျွန်တော်တွေ့ရတယ်အရိယန်ကခရစ်တော်ဒီအချိန်ကာလမတိုင်မီဖန်ဆင်းခံရတော့သူဖန်ဆင်းခံရတော့လူသားဖြစ်ကြောင်းပြောခဲ့တယ်ဘာလဲအဲ့မှာအရိယန်ဆိုတာကခရစ်တော်ဟာလည်းဖန်ဆင်းခြင်းခံရတော်သူဖြစ်တယ်လို့ပြောတဲ့အကြောင်းကိုအာသနီဆီယပ်ကလုံးဝဆန့်ကျင်ခဲ့တယ်ဆိုတာကိုကျွန်တော်တွေ့ရတယ်။အမှโอเคအာသနီဆီယပ်ကခရစ်တော်ဒီဖျားသခင်ထက်နှိမ်ကြမည်ဆိုရင်ကျွန်တော်တို့ရည်ကဲတင်ခြင်းမဖြစ်နိုင်တော့ဘူးစိမသူကလည်းမျိုးဖော်ပြတယ်ခရစ်တော်ဟာဖျားသခင်ထက်နှိမ်ကြတယ်ဆိုလို့ရှိရင်ကျွန်တော်တို့ကကဲတင်ခြင်းခံရဖို့ရန်အတွက်မဖြစ်နိုင်တော့ဘူးဆိုပြီးမှသူလည်းမျိုးဖော်ပြတယ်ဒါကြောင့်ပြောချင်တာကခရစ်တော်ဟာဖျားသခင်နဲ့မနှိမ်ကြဘူးဆိုတဲ့အရာကိုသူကဖော်ပြတာဖြစ်တယ်။ဆလိမဖျားသခင်တပါးတဲ့တလျင်လူသားများနဲ့ဆက်ဆံရေးကိုပြန်လဲတည်မှတ်စေနိုင်တော်သူဖြစ်တယ်။ထို့ကြောင့်နိုင်စည်းကောင်းစီတွင်ခရစ်တော်သည်ဖျားသခင်နဲ့ဂုံယီသူဖျားဖြစ်ကြောင်းအတိအလင်းဖော်ထုတ်ခဲ့တယ်ဆိုတာကိုကျွန်တော်တွေ့ရတယ်။နိုင်စည်းကောင်းစီမှာဖျားသခင်ခရစ်တော်ဟာဖျားသခင်နဲ့ကုန်ရည်သူဖြစ်တယ်ဖျားကဲတို့ပဲဖြစ်တယ်အရိုက်အရာ attributes အရေးအချင်းတူညီတာတူညီတော်သူဖြစ်တယ်ဆိုပြီးမှအာသနီဆီယပ်ကဖော်ပြတယ်အာသနီဆီယပ်စာပေကိုလေ့လာတဲ့အခါမှာသူရဲ့တမန်ခံယူချက်တမန်ကျမ်းစာရှိတော်မြတ်မှာအရိယံကိုတိုက်ခိုက်ထားသည့်စာပေဖြစ်စ
จะไปดูพิจารณ์ก็มีอาพิจารณ์รู้ตัวอย่างมาเว็บพิบาร์เลยก็จังอะไรยังก็ว่าเลยคริสที่ธรรมดาเนี่ยมันยืดยาวคริสตัวพยายามมาหกจังไปติดขันนับพิไปติดขันอยู่เจนนับพิจารณ์ก็พบยาได้ขมาอัตินิเชียสก็กังกังอะไรยาเลวคริสตัวฮะพยายามกินพิพยายามพิจารณ์ก็แล้วก็ชินชินเลี้ยงทาวพิจารณ์พิบาร์เลยเออทุบมาไหนสิยงจีเจตัวเจ้าสองเกดูยัดติเกดปกติอุลเลพิเตสเราก็จะโน้ตอย่างเลยเลพิมาจะโน้ตจีเมสเองแต่การรายด้วยยติยังบอกว่าพิจิจังอัตมุโกชิมวังกันทุกเรื่องอย่างชิมวันเลยแต่การรายมาแต่ก็ตระหนักด้วยจูซาพิมาที่ลูกเขาปกติด้วยเอลมิวนี่ตีดันนี่ทันใจปกติด้วยดูการชิมวันเลยอัตเนเซียกาตุอีอัตเตตารุนตัวก็ยารอตัวจุ่มยาขันดาจุ่มยาโกมาซิลินัสทันโดเบซ่าหูโดกางเซพีซาลันจังโกเฉคันยูปิวซูโดซาอุมาคริยามยาตัวเนเซนนกบัตโตสินจินยาในมยาสวารออัทอปันพิเศษเกเรสราวจันโนตุยาเลยยาคุกเข็ดลุเซนจันโนดัมมาดัมมาปิญญาซาจงดีเกเรบุนโนเอลเมียาริตุยตาเรสราวตุยาเลยเอ็มาซาจงดีมยาตุยตาเกเรเอ็มโอเคมาเซลปิมาเมกุมยาโกจันโนจียาเมกุมยามานามัตเตมาฟากุสังกาอัตเนเซียติคริยามอัตเตตาอีลูดันจีหูเบจังเต็นซาดนีเนาะอัตเนเซียกับคริยามอัตเตตาอีลูดันจี the giants of Christianity เออัตเนเซียสกับอัตเนเซียสฮะคริยามอัตเตตาเยตุเยกังที่นี่เป็นฮัจูลีดูเกิดบนลูดันจีสุบิมาตุกะพบยาเดบาจังเอลมิเต็นซาดเลยนั่นมันเนนามันเนมีกุมาอัตเนเซียก็คริสต์ตอดีลูซาติโกขันยูจีเพจโนตอดีพยาซาติเนเซสันโบผิดดีฮูยะฮูโซยะด้วยพยาเนกงดอพยาทခင်อีกงดออายาคัตเต็งโกติมินจินเนยาดกาโตยောက်နိုင်ခြင်းစတော့အစွမ်းတတ်တိနေကျွန်တော်တို့ပြည်စုံလာမည်ဟုမဆိုလိုပါဘူးအာတနီဆီယပ်ကမြေတို့ဆိုလိုတယ်လေနံပါတ်3ခရိယန်သဘောတဘာဝနဲ့ပတ်သက်ရေးအာရိယန်ဤညင်ခုမှုကဘယ်လိုဖြစ်တယ်လဲဘယ်လိုညှင်းခုန်တယ်လဲအာသနီဆီယပ်ဤပြန်လဲခြေပတ်မှုကဘာတွေလဲအဲ့ဒါတွေကိုပြန်ကြည့်ပါနံပါတ်၄မိမမယူဘဲဘုန်းကြီးဘဝဖြင့်ဘုန်းတော်ကြီးဘဝဖြင့်တနည်းအားဖြင့် celibacy life ဆိုတဲ့ဥစ္စာအိမ်တော်မပြုတ်ဘဲနေထိုင်တဲ့ဘဝကိုခေါ်တာဖြစ်တယ်မိမမယူဘဲဘုန်းကြီးဘဝဖြင့်နေထိုင်မှုအပေါ်အာသနီဆီယပ်ဤသဘောထားအမြင်ကဘယ်လိုမျိုးသဘောထားရှိတယ်လဲနံပါတ်၅ဆလံချန်ကိုလက်တွေ့ချင်းတုံးချင်းနဲ့ပတ်သက်ရအာသနီဆီယပ်အောင်မြင်မှုကဘယ်လိုလဲဆိုတာကိုတောင်းမေးထားပါတယ်။ကျောင်းသူကျောင်းသားအားလုံးတို့ရကိုကနဦးပြောကြားခဲ့တဲ့ဒီစာမျက်နှာပထမပိုင်းလေးမှာကျွန်တော်တို့တွေ့ရမှာဖြစ်တယ်။ဒါကိုတေချာပြန်ကြည့်ပြီးမှစာမိုးပဲမေးကွန်းမေးလာတဲ့ခါမှာဖြေရုပ်ဖြေဖို့ပါ။နော်။ Okay နေကုန်းအနေနဲ့နံပါတ်၄နေကုန်းအနေနဲ့ Empire ဘရင် Diocletian လက်ထက်မှာပြန်ထန်တော့ညင်ပနိစေမှုများစွာရှိခဲ့တဲ့တို့တော့ကွန်စတန်တိုင်ဘရင်လက်ထက်ရောက်လာတော့ခါခရိယံယုံကြည်ချက်ယုံကြည်ချက်ကိုလက်ခံလာခဲ့တဲ့ခရိယံများသည်တိတ်တဆိတ်ဝတ်ပြုခဲ့ရတော့လဲယခုအခါရောမအင်ပါယာတွင်မျက်နှာတာပေးခြင်းခံရတော့ဘာသာဖြစ်လာခဲ့တယ်ထို့အတွက်ကြောင့်ဘလက်ဆရခမယုံကြည်သူတို့သည်စိန်ခေါ်မှုအတိတ်တရနဲ့ယဉ်ဆိုင်ခဲ့ရတယ်ဩဇာအာဏာကျင့်သုံးဖို့ရန်စုံစမ်းတွဲဆောင်ခြင်းလဲကြုံတွေ့ရတယ်လာမိတင်ငါးစာတွင်စီးစိန်ရှိတော့အတ္တကိုဝေဖန်ဆန်းစစ်ဖို့ဖြစ်တယ်ရှင်လင်းဒီလာမိတင်ကန်းစာတွင်ယဟန်ဘောဝါဖြစ်နေထိုင်ကြံ့ကြံ့ခြင်းအကြောင်းကိုပြည်စုံစွာလစ်လာပြီးအတင်းတော်နှင့်အစိုးရတို့၏ Church and State ဆိုတဲ့အစင်းအတင်းတော်နှင့်အစိုးရတို့၏ရောရှိမှုကြောင့်ယဟန်ဘောဝါဖြစ်ကြံ့ကြံ့အထုံမှုတိုးပွားလာတယ်ဆိုတာကိုကျွန်တော်တို့ဒါကိုလစ်လာကြရမှာဖြစ်ပါတယ်။ Okay လှုပ်ရှားမှုအဖွဲ့လိုက်လှုပ်ရှားရမယ်နော် group ဖွဲ့ပြီးမှအဖွဲ့ထဲမှာတင်နန်းတို့တင်နန်းသားအလုံးတို့ဟာဒါကိုသတိပြုရမယ်။နံပါတ်1အစိုးရအတင်းတော်အစိုးရโอเคဒီမှာကြည့်မယ်အစိုးရโอเคဟုတ်ပြီဆက်လက်ပြီးမှအစိုးရအတင်းတော်စည်ရေးအရာတို့နဲ့ဆိုင်တော်စကားအတုံးနှုံးတွေဒါကိုကျွန်တော်ကြည့်ရမယ်ကွန်စတန်တိုင်းဒီလဝါကတိုင်ကိုယူပါယုံအဖြစ်တွေ့ကြရတဲ့နောက်တူအစ်စတားများကင်ဆောင်တော်ဒိုင်းလွားအပေါ်ခိုင်ရိုဆိုတဲ့စကလုံးကိုရေးသားစီပြီးခရစ်တော်ဒီကျွန်တော်တို့ဘက်မှစစ်တိုက်လိမ့်မည်ဟုတဲ့အဲ့လိုမျိုးသူကအားပေးတဲ့ခိုင်ရိုဆိုတာ Christ ခရစ်တော် Christ ကိုခေါ်တာဖြစ်တယ်အဲ့လိုမျိုးအဲ့လိုမျိုးနဲ့အနေဖွင့်အနေသူရဲ့အနေဖွင့်ချက်ကခရစ်တော်ဒီကျွန်တော်တို့နဲ့အတူရှိတယ်ဆိုတဲ့အရာကို
အီမနွေလာဆိုတဲ့ပုံစံမျိုးနဲ့အဲ့လိုမျိုးပုံဖော်တာဖြစ်တယ်။ဟုတ်ကဲ့ဆက်လက်ပြီးမှခရိယာများဤရုပ်ပုံများကိုထောင်လျက်စစ်တိုက်ကြမည်ဆိုလျင်တင်ဒီဘယ်တို့တဘောထားမည်နည်းဒါစဉ်းစားပါနော်စဉ်းကျင်ပါနိုင်ငံရေးခေါင်းဆောင်များကအတင်းတော်လုပ်ငန်းအောင်မြင်ဖို့စစ်အာဏာအတုံးချတင်ပါသလား Okay ခံယူချက်နှမျိုးကိုတမန်ကျမ်းစာရှုထောင့်မှဆွေးနွေးရန်လာဖြစ်တယ်တဏ္ဍုတဏ္ဍအလုံးတာကိုဆွေးနွေးကြပါနောက်ပိုင်းမှာကျွန်တော်တို့အဖြေပေးရမှာဖြစ်ပါတယ်โอเคနံပါတ်1ညင်ပါနှိမ့်ဆက်ခြင်းတို့လက်ခံခြင်းအတင်းတော်ဒီပြင်းထန်စွာနှိမ့်ဆက်ခံရပြီးမှပြန်လဲမျက်နှာတာပေးခြင်းခံရသည်ဟုဆင်ခြင်ကြည့်ပါအတင်းတော်တွင်ခရိယာများသည့်တူတော်ဤယုံကြည်ချက်အတွက်အသက်ခံရမည်လားဒို့မဟုတ်အစိုးရနှင့်ဆက်ဆံရေးပြည့်ပြည့်လာနိုင်မည်လားထိုလိုသောအခြေအနေနှင့်ကောင်းကျိုးဆိုးကျိုးများကိုဝေဖန်သုံးသပ်ပါအစိုးရအာဏာကိုအတင်းတော်တိုးတက်ဖို့ဖျားတခင်အတုံးပြုတ်နိုင်မည်လားအဲ့ဒါကိုဆွေးနွေးကြရမှာဖြစ်တယ်โอเคနံပါတ်3အတင်းတော်ဤအဆောက်အဦကွန်စတန်တိုင်းဘုရင်ကခရိယာများကိုမျက်နှာတာပေးတဲ့အချိန်မတိုင်မီတရဏပိုင်းအဆောက်အဦမရှိခဲ့ဘူးခရိယာများသည်နေအိမ်တင်းကျိုင်းဘလဲခရိယာများတွေကနေအိမ်မှာတင်းကျိုင်းဒီမှာစုယုံခဲ့ကြတော့လေတိုးပွားမှုနှုံးအလွန်ပင်မြန်ဆန်ခဲ့ကြောင်းကိုသိရမှာဖြစ်တယ်အတင်းတော်အနေဖြင့်အဆောက်အဦကိုအတင်းတော်အနေဖြင့်အဆောက်အဦကိုဦးစားပေးလာတဲ့အခါအတင်းသားတိုးပွားနှုံးမြေတို့ရှိလာမီနီးကိုရှိလာမီကိုတင်တွေ့ရမီတင်အတွေ့အကြုံမှရှင်းပြရမှာဖြစ်တယ်အတင်းတော်ဤအဆောက်အဦတိုးတက်လာသည်နဲ့တိုးတက်လာသည့်နောက်မှာကောင်းကျိုးများကိုဖော်ပြပါတို့မဟုတ်ဆိုးကျိုးများကိုဖော်ပြပါအဆောက်အဦအတွက်ငွေကြေးများစွာအတုံးပြုတ်ခြင်းသည်မာရွတ်မှုတစ်စုံတစ်ရာဖြစ်မည်လားโอเคဖျားကြောင်တဲ့တွင်ဘုံတကူတံပိုးကြီးတော့တံပိုးကြီးတော့ပကြီးကားဘဘုဒီဘီတုကလည်းရများဖြင့်ဖျားရခင်ဘုံတော်ထင်ရှားနိုင်မည်လားโอเคဒီຢາດີကတဏ္ဍုတဏ္ဍာရီဟာတရားနဲ့ပတ်သက်ပြီးမဆွေးနွေးကြရမှာဖြစ်တယ်။โอเคဒီသင်္ကန်းစာဒီမှာပြည့်စုံပြီဖြစ်တယ်။သင်္ကန်းစာလေးဒီမှာပြည့်စုံပြီဖြစ်တယ်။တရားကိုတေချာပြန်လဲပြီးမှပြန်ပြီးမှနားထောင်ပြီးမှတဏ္ဍုတဏ္ဍာအလုံးဟာဒါကိုမှတ်သားထားဖို့ရန်အတွက်အင်မတန်မှအရေးကြီးပါတယ်။โอเคသင်္ကန်းစာလေးဒီမှာအဆုံးတက်ပြီဖြစ်တယ်။တဏ္ဍုတဏ္ဍာအလုံးပေါ်မှာဖျားရခင်ဆက်လက်၍ကောင်းကြီးပေးပါစေ။